အားလုံးပဲမင်္ဂလာပါဒီတစ်ပတ်ဂျန်စီ service မှာအားလုံးနဲ့ပြန်လည်ဆုံတွေ့ရတာအထူးပဲဝမ်းသာပါတယ်အဲ့တော့ဖရားရဲ့ကျေးဇူးတော်အားဖြင့်เนาะဖရားတခင်ရဲ့เนาะကြီးရှုမှုဖရားကောင်းကြီးပေးမှုအားဖြင့်အားလုံးကြမ်းကြမ်းမာမာနဲ့အနေကောင်းကြမယ်လို့ကျွန်တော်အထူးပဲယုံကြည်ပါတယ်ဟဲ့လားเนาะကျွန်တော်တို့အတက်တာထဲမှာเนาะဖရားတခင်เนาะနေ့စဉ်မှာเนาะအမှုတစ်တွေပြုနေမယ်လို့ကျွန်တော်အထူးပဲယုံကြည်ပါတယ်အားလုံးပဲเนาะဒီတစ်ပတ်မှာကျွန်တော်တို့အားလုံးပဲเนาะနှုတ်ကပတ်တော်ကိုအထူးတကားခံယူရအောင်ဖရားတခင်တင့်တော်เนาะအထူးစကားပြောမှာဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်ပြောပြချင်တယ်အာမင်ဆိုတော့ကျွန်တော်နဲ့တူเนาะကျွန်တော်ကျမ်းစာတစ်ပိုက်ကိုကျွန်တော်တို့အားလုံးပဲအတူတူကအရင်ဆုံးဖတ်ရအောင်နော်ရှင်မာကုခရစ်ဝင်အခန်းကြီး1နော်အခန်းငယ်21အခန်းငယ်22မှာကျွန်တော်တို့အားလုံးပဲအတူတူကဖတ်ကြည့်ရအောင်1 2 3အဝတ်ဟောင်းကိုအထည်တစ်နှစ်ဖာလိမရှိထို့သောဖာလင်ဖာသောအထည်တစ်သည်အဝတ်ဟောင်းကိုစား၍အပေါက်ကျဲတတ်၏၎င်း၏ဟောင်းသောတရေဘူး၌အစ်စ်သောစပြည့်ကိုထည့်လိမရှိထို့သောထည့်လျင်အစ်စ်သောစပီးရည်တရေဘူးကိုစုတ်ခွဲသဖြင့်စပီးရည်ယူ၍တရေဘူးလည်းပျက်စီးတတ်၏အစ်စ်တော်စပီးရည်ကိုအစ်စ်တော်တရေဘူး၌သာထည့်ရသည်ဟုမိန့်တော်မူ၏ဟာလေလုယာဆိုတော့ဒီအရာကဘာလဲဆိုလို့ရှိရင်ဖခင်တခင်ကနော်ကျွန်တော်တို့ယုံကြည်သူတွေအားလုံးကိုနော်ပြောပြနေတယ်နော်တတိပေးနေတယ်ကျွန်တော်တို့ hints တခုလုံနေတဲ့အရာတခုလို့ကျွန်တော်ခံယူတာဖြစ်တယ်အာမင်ဆိုတော့အဲ့တော့ဘူးအစ်စ်နဲ့စပီးရည်အစ်စ်ကြောင့်ဖခင်တခင်ကဒီမှာပြောပြထားတာဖြစ်တယ်ဆိုတော့ဘူးဆိုတာဘာကိုပုံဆောင်လဲဆိုလို့ရှိရင်ကျွန်တော်တို့ဘဝအတ္တတာကိုပုံဆောင်တယ်တင်းနေကျွန်တော်ရဲ့ဘဝအတ္တတာကိုပုံဆောင်တဲ့ဘူးဆိုတဲ့အရာကဘာကြောင့်လဲဆိုလို့ရှိရင်เนาะကျွန်တော်တို့အတ္တဓာတ်တွေဒီ vessel လို့ပဲဟဲ့လားเนาะကျွန်တော်တို့ကဘာလုပ်လဲဆိုလို့ရှိရင်မိမိကိုယ်ကိုတော့တန်မှုရှိတယ်မှရှိလိမ့်မယ်ဒါပေမဲ့ကျွန်တော်တို့အထက်မှာဘယ်သူကရှိလဲကျွန်တော်တို့အထက်မှာဘာရှိလဲအဲ့အရာကကျွန်တော်တို့ရဲ့တန်မှုကိုဆုံးဖြတ်ပေးတာဖြစ်တယ် hallelujah အာမင်ဒါကြောင့်မလို့ကျွန်တော်တို့တွေဒီဘာတွေလဲဆိုလို့ရှိရင်ဘူးလို့ပဲဖြစ်တယ်ကျွန်တော်တို့အဘွားအတ္တဓာတ်ကအဲ့တော့ဇပည့်ရေဆိုတာဘာလဲဆိုလို့ရှိရင်နှုတ်ကပတ်တော်ဖြစ်တယ်အဲ့တော့ဘဝအတ္တတာเนาะကျွန်တော်တို့အတ္တထဲမှာကျွန်တော်တို့ကဘာလုပ်ဖို့လိုလဲဆိုလို့ရှိရင်နှုတ်ကပတ်တော်အတ္တကိုကျွန်တော်တို့ကထဲ့ဝင်ရလိုအပ်တာဖြစ်တယ်ဟာလေလုယာအဲ့တော့ဟောင်းတဲ့ဘဝထဲမှာကျွန်တော်တို့ကလေအတ္တတော့ကျွန်တော်တို့ရဲ့အတွေးခေါ်အဟောင်းကြီးနဲ့အတ္တတော့ကျွန်တော်တို့ရဲ့ခံယူချက်အဟောင်းကြီးနဲ့ဟဲ့လားเนาะကျွန်တော်တို့ရဲ့စဉ်းစားတဲ့ပုံအဟောင်းကြီးနဲ့ဖျားစကားအဟောင်းကြီးနဲ့ကျွန်တော်တို့ကနေလို့မရအောင်ဖြစ်တယ်ဟာလေလုယာနေ့ရက်တိုင်းမှာကျွန်တော်တို့ကဘာလုပ်ဖို့ရလိုအပ်လဲဆိုလို့ရှိရင်ကျွန်တော်တို့ကနှုတ်ကပတ်တော်ကိုကျွန်တော်တို့နေ့ရက်တိုင်းမှာခံယူဖို့လိုတယ်အတ္တတော့နှုတ်ကပတ်တော်အတ္တရဲ့သောစပြည့်ကိုကျွန်တော်တို့ဘဝအတ္တတာထဲမှာခံယူဖို့ရလိုအပ်တာဖြစ်တယ်ဘာကြောင့်ကျွန်တော်တို့လိုအပ်လဲဆိုလို့ရှိရင်ဖရာတခင်ကနေ့ရက်တိုင်းမှာကျွန်တော်တို့ကိုပြောချင်တဲ့စကားရှိတာဖြစ်တယ်။အဲ့တော့အရင်တုန်းကကျွန်တော်တို့ပြောခဲ့တဲ့စကားနဲ့ယခုကာလမှာဖရာတခင်ပြောချင်တဲ့စကားကလုံးဝမတူဘူးဖြစ်တယ်။အာမင်ဒါကြောင့်မလို့ကျွန်တော်တို့ကဟာပြီးခဲ့တဲ့လကတော့ငါကျမ်းစာဖတ်ထားတာပဲဟဲ့လားနော်။အဲ့ဒါနဲ့ကျွန်တော်တို့ဆက်ပြီးအသက်ရှင်လို့မရဘူးဖြစ်တယ်မိတ်ဆွေ။ဟာနော်ပြီးခဲ့တဲ့အပတ်ကငါကျမ်းစာဖတ်ထားအဲ့ဒါနဲ့အသက်ရှင်လို့မရဘူးမိတ်ဆွေ။ကျွန်တော်တို့နေ့ရက်တိုင်းမှာဖရာတခင်ရဲ့အသက်တော်ဖွင့်ပြချက်လိုအပ်တာဖြစ်တယ်။ဖရာတခင်ဒီနေ့ရက်တိုင်းမှာကျွန်တော်တို့ကိုစကားပြောတဲ့ဖရာတခင်ဖြစ်တယ်။ဟာလေလုယာ။အဲ့တော့ဖရာတခင်ကကျွန်တော်တို့ကိုဘယ်လိုစကားပြောမလဲဆိုလို့ရှိရင်နော်အရန်ကိုလွယ်တဲ့နီလန်းရှိပါအဲ့ဒါကဘုရားတခင်ကဘာနဲ့ပြောလဲဆိုသူရဲ့နှုတ်ကပတ်တော်နဲ့ကျွန်တော်တို့စကားပြောတာဖြစ်တယ်ကျွန်တော်တို့ဘုရားတခင်ဒီစကားပြောတဲ့ဘုရားတခင်ဖြစ်တယ်အဲ့တော့ကျွန်တော်အနေငယ်ရှင်းပြခြင်းနဲ့အရာလေးရှိတယ်အဲ့တော့ကျမ်းစာနဲ့နှုတ်ကပတ်တော်ဆိုတာတော်တူမလို့နဲ့တိတ်တော့မတူဖြစ်တယ်ကျမ်းစာဆိုတော့တော်ဘာကိုပြောရလဲဆိုရင်ဒီစာအုပ်ကိုပြောတာဖြစ်တယ်နော်တနည်းအားဖြင့်ဘာလဲဆိုလို့ရှိရင်ဒီထဲမှာရှိတဲ့လူပုဂ္ဂိုလ်တွေကဒီကျမ်းစာကိုရေးထားတာဖြစ်တယ်ဟဲ့လားနော်အဲ့တော့ကျမ်းစာကိုနော်ကျွန်တော်တို့ရေးထားတယ်ဘာဖြစ်လဲဆိုလို့ရှိရင်အာရှင်ယောဟန်တို့ရှိတယ်ဟဲ့လားနော်အဲ့တော့နော်ကျမ်းစာမှာရေးထားတာပေါလုတို့ရှိတယ်ဟဲ့လားနော်သူတို့ကဘာလုပ်ထားလဲဆိုလို့ရှိရင်ဒီကျမ်းစာတွေကအကြောင်းအရာတွေကိုရေးထားတယ်ဟဲ့လားနော်မောရှေရှိတယ်ကျမ်းစာတွေမှာဒီကျမ်းစာကိုရေးထားတဲ့သူတွေအဲ့တော့ဒါပေမဲ့နှုတ်ကပတ်တော်ကြတော့ဘာလဲဆိုလို့ရှိရင်လေဖျားဖို့ပြတဲ့အရာဖြစ်တယ်ဒီကျမ်းစာကိုကျွန်တော်တို့ကဖတ်နေရင်းနဲ့ပဲဘာဖြစ်လဲဆိုလို့ရှိရင်ဖျားတခင်ကကျွန်တော်တို့ဖို့ပြလာတဲ့အရာဖြစ်တယ်အာမင်အဲ့တော့မိတ်ဆွေတင်းနေကျွန်တော်ဖတ်ရှုနေတဲ့ဒီကျမ်းစာဒီအရန်ကိုတကူပါတာဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့တော့ဖျားတခင်ဖို့ပြချက်ကိုကျွန်တော်တို့နေ့ရက်တိုင်းမှာလိုအပ်တယ်ဒါကြောင့်မလို့ကျွန်တော်တို့နေ့ရက်တိုင်းမှာကျွန်တော်တို့ကျမ်းစာကိုဖတ်ဖို့ရန်လိုအပ်တာဖြစ်တယ်ဟာလေလုယာအဲ့တော့ကျွန်တော်တို့ယုံကြည်သူတွေကဖျားစကားကိုနားနဲ့နားထောင်ရမှာမဟုတ်မျက်စိနဲ့နားထောင်ရမှာဖြစ်တယ်ဟာလေလုယာအဲ့တော့အာမင်အဲ့တော့ကျွန်တော်ပြန်ပြောမယ်ဖျားရဲ့စကားကိုကျွန်တော်တို့ကနားနဲ့နားထောင်တာမဟုတ်ဘူးကျွန်တော်တို့ကမျက်စိနဲ့နားထောင်ကြမှာဖြစ်တယ်အာမင်အဲ့တော့ဒီနေ့အတွက်ဖျားတခင်ငါ့ကိုဘာပြောချင်လဲဟာလေလုယာငါ့အတွက်ဖျားတခင်ဘာအကြံစီရှိလဲလာမယ့်အနာဂတ်အတွက်ဒီနော်လောလောဆယ်မှာကက်ဘေးဖြစ်နေဒီကက်ဘေးထဲမှာဖျားတခင်ငါ့အတွက်ဘာအကြံစီရှိလဲဘလို့အလုပ်မျိုးဖျားတခင်ငါ့ကိုလုပ်စေချင်လဲဟာဘလူးကြောင်းမျိုးကိုဘုရားတခင်ကသွားစေချင်တာလေဘာဆက်လုပ်စေချင်တာလေဆိုရဲအကျဉ်စီအားလုံးဒီဘမာပဲရှိလေဆိုလို့ရှင်ဘုရားတခင်နှုတ်ကပတ်တော်ထဲမှာရှိဘုရားတခင်နှုတ်ကပတ်တော်ထဲကြီးချမ်းသာထဲမှာပဲရှိတာဖြစ်တယ်ဟာလေလုယာအာမင်အဲ့တော့ညီကောင်မောင်မတို့ကျွန်တော်တခုပြောပြမယ်ကျွန်တော်တို့ကလေဒီနေ့ဝယ်တဲ့အင်ဂျီကိုပဲကျွန်တော်တို့ကအစ်စ်လို့ပြောလို့ရတယ်ဟဲ့လားနော်ဟာမနစ်ကကျွန်တော်ဝယ်ထားတဲ့အင်ဂျီတစ်ထည်ကိုကျွန်တော်ထုတ်လာဟဲ့လားနော်ဟာငါ့မှာအင်ဂျီအစ်စ်လေးကြီးပါအောင်လို့ကျွန်တော်ပြောလို့ရတာမရဘူးဖြစ်တယ်ထိုနည်းလေးကောင်မဲ့ကျွန်တော်တို့ကလေအတိတ်ကဖျားပြောထားတဲ့ဇာတ်ကြီးနဲ့ဟာနော်ဒီပါငါ့ကိုဖျားစကားပြောတာဒါဖြစ်တယ်ဆိုပြီးကျွန်တော်တို့အသက်ရှင်လို့လုံးဝမရဘူးဖြစ်တယ်
ဘာကြောင့်လဲဆိုရင်ဖယားရခင်ဒီနေ့ရက်တိုင်းမှာကျွန်တော်တို့စကားပြောတယ်ဖယားရခင်ဖြစ်တယ်ကျွန်တော်တို့ဖယားရခင်ကစကားပြောတယ်နီလန်းပေါင်းစုံနဲ့ကျွန်တော်တို့ကိုစကားပြောတာဖြစ်တယ်အာမင်ဘလို့နီလန်းနေနဲ့စကားပြောလဲဆိုလို့ရှိရင်ညီကောင်မတို့ကျွန်တော်ပြောပြမယ်ဒီကျမ်းစာအုပ်ကကျွန်တော်တို့ကနော်တခြားစာအုပ်တွေနဲ့လုံးဝမတူဘူးဖြစ်တယ်ဘာကြောင့်မတူဘူးလဲဆိုရင်ကျွန်တော်တို့အားလုံးသိတယ်နော်ငယ်ငယ်တုန်းကကျွန်တော်တို့စာသင်ရတယ်စာသင်တဲ့အခါမှာကျွန်တော်တို့ဖတ်စာအုပ်ဆိုတာရှိတယ်ဟဲ့လားနော်ကျွန်တော်တို့အားလုံးက textbook တွေရှိတယ်အဲ့တော့ textbook ကကျွန်တော်တို့အားလုံးဒီစာအုပ်ကိုပဲကျွန်တော်တို့ဖတ်တယ်နော် classroom ထဲမှာရှိတယ်ចောင်းသား50ရှိရင်50စလုံးကသဘောပေါက်တာနီလန်တစ်ခုတည်းပဲဖြစ်တယ်အဲ့လိုပဲကျွန်တော်တို့เนาะအာဝိတ္ထုစာအုပ်တွေကျွန်တော်တို့ဖတ်တယ် horror စာအုပ်လားဒါမှမဟုတ်လို့ရှင်လဲ romance လားဟဟ ला เนาะကျွန်တော်တို့စာအုပ်ကိုဖတ်တယ်လူ10ယောက်ကဖတ်လို့ရှင်လေအတိတ်ပဲဘယ်နှမျိုးထွက်လဲဆိုရင်တစ်မျိုးပဲထွက်တယ်ဘာကြောင့်လဲဆိုရင်စာအုပ်ကဲသွားစေခြင်းနဲ့ဆိုလိုရင်းအတိတ်ပဲဒီတစ်မျိုးပဲရှိဒါပေမဲ့တမာကျမ်းစာကြတော့အဲ့လိုမဟုတ်ဘူးရှင်ယောဟန်ခရစ်ဝင်အခန်းကြီး1တစ်ခန်းလုံးဖတ်ကြည့်လိုက်တယ်လူ10ယောက်ကဖတ်တယ်ဆိုရင်အတိတ်ပဲ10မျိုးရှိအဲ့လိုပြောလို့လူတွေဟာသူတို့စိတ်ထင်နဲ့ကောင်းလို့ချက်ယူလိုက်တာမဟုတ်ဘဲနဲ့ဒီနှုတ်ကပတ်တော်ကစကားပြောနေတာဖြစ်တယ်ကျွန်တော်တို့တယောက်ချင်းစီတိုင်းဟာလေလုယာအဲ့တော့မတူတဲ့လူအသီးသီးပုံမှာဘုရားသခင်ကမတူတဲ့စကားပြောတာဖြစ်တယ်ဟာလေလုယာဒါကြောင့်မလို့နေ့ရက်တိုင်းမှာကျွန်တော်တို့ quiet time တွေယူကြတယ်ကျွန်တော်တို့ quiet time တွေယူတဲ့အခါမှာဘုရားသခင်ကနေ့ရက်တိုင်းမှာကျွန်တော်တို့ကိုအစ်စ်တော်စကားပြောတယ်ဒီကျမ်းစာကိုဟာငါအရင်လကဖတ်ပြီးသားပဲဒါပေမဲ့အရင်လကဘုရားသခင်ပြင့်ကိုပြောတဲ့စကားနဲ့ဒီနေ့မှာဘုရားသခင်ပြောမယ့်စကားမတူဘူးဖြစ်တယ်ဒါပေမဲ့တချို့သောသူတွေကဒီကျမ်းစာကိုမဖတ်တဲ့အခါမှာဘုရားသခင်ရဲ့အတန်ကိုတချို့တွေမကြားနိုင်ဘူးဖြစ်တယ်။ဘုရားသခင်ရဲ့အတန်ကိုမကြားနိုင်တဲ့အခါမှာဘုရားရဲ့ကြီးမြတ်ခြင်းကိုမမြင်ရဘူးဖြစ်တယ်။ဘုရားသခင်ရဲ့ကြီးမြတ်ခြင်းကိုမမြင်ရတာဘာကြောင့်လဲဆိုရင်ဘုရားသခင်ရဲ့အတန်မကြားလို့ဖြစ်တယ်မိတ်ဆွေ။ဒါဆိုမလို့နေ့ရက်တိုင်းမှာကျွန်တော်တို့ဘုရားသခင်ရဲ့အတန်ကိုကြားဖို့လိုတယ်။ကျွန်တော်ပြန်ပြောပြချင်တယ်။ဘာကြောင့်ကြားဖို့လိုလဲဆိုရင်နေ့ရက်တိုင်းမှာကျွန်တော်တို့အတွက်ဘုရားသခင်ရဲ့စကားရှိတာဖြစ်တယ်။ဘာကြောင့်ကျွန်တော်အဲ့လိုပြောရလဲဆိုလို့ရှိရင်ကျွန်တော်ပြောပြမယ်။နော်ကပ္ပဦးကျမ်းအခန်းကြီး7မှာเนาะကျွန်တော်တို့အားလုံးပဲเนาะကျမ်းစာကိုကျွန်တော်တို့အတူတူဖတ်ရအောင်ကပ္ပဦးကျမ်းအခန်းကြီး7အဲ့တော့ကပ္ပဦးကျမ်းအခန်းကြီး7မှာဖယားတကင်အာဗြဟံကိုဗာပြောလဲဆိုလို့ရှိရင်အခန်းငယ်1မှာထာဝရဘုရားသည်တဲ့အာဗြဟံကိုခေါ်တော်မူ၍တင်းဤပြည်နှင့်တကွာအမျိုးသားချင်းပေါက်ဖော်များထဲမှထွက်ပြေးလဲငါပြလက်တန်တော်ပြည်သို့သွားတော့အခန်းငယ်1မှာငါသည်တင့်ကိုလူမျိုးကြီးဖြစ်စေမိငါကောင်းကြီးပေး၍တင်ဤနာမကိုကြီးမြတ်စေမိတင်သည်ကောင်းကြီးခံရသောသူဖြစ်လိမ့်မည်ဟာလေလုယာအဲ့တော့ဖခင်တခင်ဒီမှာဗာပြောလဲဆိုလို့ရှိရင်အာဗြဟံကိုဖခင်တခင်ကငါဟာတဲ့တင့်ကိုလူမျိုးကြီးဖြစ်စေမယ်တဲ့တနည်းအားဖြင့်ဖခင်တခင်ကဗာဖြစ်လေအာဗြဟံအားဖြင့် generation တစ်ခုပေါ်ပေါက်လာမယ်အာဗြဟံအားဖြင့်လူမျိုးနွယ်စုဟာလူမျိုးနွယ်တစုပေါ်ပေါက်လာမယ်ဒါကဗာဖြစ်တာဆိုဖခင်တခင်ဂရုမပေးဘူးလားပေးတယ်ဖခင်တခင်ကိုယ်တိုင်ပြောတဲ့အရာဖြစ်တယ်အာမင်ထာဝရဘုရားကလည်းတဲ့ဟုတ်လားနော်အဲ့တော့ဘာဖြစ်လဲထာဝရဘုရားကိုယ်တိုင်ပြောတဲ့အရာဖြစ်တယ်ဘုရားတခင်ကဘာပြောလဲအာဗြဟံကိုလူမျိုးကြီးဖြစ်စေမယ်မင်းကတားပေးမယ်ဘုရားတခင်စကားမပြောဘူးလားပြောတယ်ဘုရားတခင်ကပြောတဲ့အတိုင်းပဲအမှုပြုတဲ့ဘုရားတခင်ဖြစ်ပါတယ်ကပ္ပဦးကျမ်းအခန်းကြီး21ရောက်လာတဲ့ခါမှာအာဗြဟံကသူ့ရဲ့တားကိုရပါတယ်ပထမဆုံးသူနော်ဘုရားတခင်ဂရုတော်နဲ့ရှင်တဲ့ပထမဆုံးသောတားဟုတ်လားနော်ဘာလို့လဲဆိုလို့ရှင်ဣဇက်ကိုသူရတာအဲ့တော့သူကဣဇက်ကိုရတဲ့အခါမှာဖျားတခင်ရဲ့အဖြေပေးခြင်းကိုသူခံစားရတယ်။ဖျားတခင်သူ့ကိုစကားမပြောဘူးလား။ဖျားသူ့ကိုစကားပြောတယ်လူမျိုးကြီးဖြစ်စေမယ်။ဖျားတခင်ကောင်းရှင်မပေးဘူးလား။ပေးတယ်။ဒါဆိုရင်အာဗြဟံဒီဣဇက်ကိုရတာဖျားတခင်အလိုလိုနဲ့မညီဘူးလား။ညီတယ်။ဒါပေမဲ့လေအာဗြဟံကဖျားနဲ့နေ့တိုင်းဆက်သွယ်ရှိရသူဖြစ်တယ်။အခန်းကြီး22လဲရောက်လာတဲ့အခါမှာဖျားတခင်အာဗြဟံကိုဘာလို့ခိုင်းလဲဆိုလို့ရှိရင်တားဣဇက်ကိုဘာလို့ခိုင်းလဲဆိုရင်ပူဇော်ခိုင်းတယ်။နော်ကျွန်တော်နဲ့အတူစမ်းစာလေးကိုကျွန်တော်တို့အထူးတကားဖတ်ကြည့်အောင်။ကပ္ပဦးကျမ်းအခန်းကြီးဟာနော်22မှာကျွန်တော်တို့ဟဲ့လားနော်အဲ့တော့အခန်းငယ်ဘယ်လောက်မှာလဲဆိုရင်ကျွန်တော်တို့အားလုံးပဲအာအခန်းငယ်1ကနေ2မှာကျွန်တော်တို့ဖတ်ကြည့်အောင်ထို့နောက်မှာဖျားတခင်ဒီအာဗြဟံကိုစုံစမ်းခြင်းကအာဗြဟံဟုခေါ်တော်မူ၍အာဗြဟံကကျွန်ုပ်ရှိပါ၏ဟုပြောလင်တင်းသည်အလွန်ချစ်သောတယောက်တည်းသောတားဣဇက်ကိုယူ၍မောရိပီတို့သွားတော့ငါပြလက်တန့်သောတောင်ပေါ်မှာသူ့ကိုမီးရှို့ရာရစ်ပြု၍ပူဇော်တော်ဟုမိန့်တော်မူ၏တဲ့ဖျားရခင်ဘာလို့ခိုင်းလဲဆိုလို့ရှိရင်အာဗြဟံကိုတားကိုပူဇော်ခိုင်းတယ်အာဗြဟံထင်တာလေတားရွာတဲ့အခါမှာဖျားစကားရပြီကောင်းချင်းမင်္ဂလာပဲဒါပေမဲ့အာဗြဟံကအကယ်၍ကပ္ပဦးကျမ်း22မှာပြောထားတယ်နော်တားကိုပူဇော်ရမယ်ဆိုတဲ့အရာကိုသူသာမလိုက်နာခဲ့ဘူးဆိုလို့ရှိရင်သူသာလိုက်မလုပ်ခဲ့ဘူးဆိုလို့ရှိရင်သူဟာလေဘာဖြစ်မလဲဆိုလို့ရှိရင်ကောင်းချင်းမင်္ဂလာရှိတဲ့ဘဝတက်တာအာမင်္ဂလာဖြစ်သွားမယ်ဘာကြောင့်လဲဆိုရင်ဖျားစကားကိုနားမထောင်တဲ့အတွက်ကြောင့်ဖြစ်တယ်အဲ့တော့စဉ်းစားစရာရှိတာဟာဖျားရခင်ကနော်လွန်ခဲ့တဲ့နှစ်ပေါင်းမှာနှစ်ပေါင်းများစွာတော့ဖျားရခင်ကဘာပြောလဲတားပေးမယ်တားရတာကောင်းချီးမင်္ဂလာဖြစ်တယ်လူမျိုးကြီးဖြစ်စေမယ်အခုကျတော့ဒီတားကိုဘာလို့ပူဇော်ခိုင်းတာလဲဟာလေလုယာသူပူဇော်ခိုင်းတဲ့သူကလည်းဘယ်သူပဲလဲဖျားရခင်ပဲဖြစ်တယ်
အာမင်ဒါကြောင့်လို့မိတ်ဆွေတင်ဘွားအတတ်တာတွေမှာလေဖရားခင်ကလေကျွန်တော်တို့ဘွားအတတ်တာတွေမှာတင်ဘွားအတတ်တာတွေမှာဖရားခင်ကနေ့ရက်တိုင်းမှာစကားကိုပြောတာဖြစ်တယ်ဟာလေလုယာအာဗြဟံကတော့သူထင်တာတားရွာတာကောင်းချီးမင်္ဂလာပဲလို့ထင်တာမဟုတ်ဘူးတားပူဇော်ခိုင်းရင်လေပူဇော်လိုက်တာအဲ့ဒါကောင်းချီးမင်္ဂလာပဲဖြစ်တယ်ဟာလေလုယာဖရားခင်ရဲ့စကားမှန်သမျှကိုလှုပ်ဆောင်နေခြင်းဒီကောင်းချီးမင်္ဂလာဖြစ်တယ်ဒါမှမဟုတ်ကျွန်တော်တို့ယုံကြည်သူတွေကအာဗြဟံရဲ့နှလုံးသားမရှိဘူးကျွန်တော်တို့ကဖရားခင်တစုံတစ်ခုပေးမယ်ဆိုတော့အာမင်အဲ့အရာကိုကျွန်တော်တို့ပြန်ပေးရမယ်ဆိုတော့ဟာဒါဖရားစကားမဟုတ်ဘူးထင်တယ်ဖရားရဲ့အတန်ကိုအဲ့ချိန်မှာကျွန်တော်တို့ကမကြတတ်တော့အကယ်၍ဖရားအတန်ကိုမကြတတ်တော့ဘူးအာဗြဟံကဣဇက်ကိုမပူဇော်မိခဲ့သူ့အသက်တာကောင်းခြင်းမင်္ဂလာအသက်တာမဟုတ်တော့ဘူးဖြစ်တယ်အာမင်ဒါပေမဲ့အာဗြဟံကတော့ဘာလုပ်လဲဆိုလို့ရှိရင်သူ့ကိုတားပူဇော်ခိုင်းတယ်ရတယ်ကိုရောတကယ်ပူဇော်စေခြင်းနဲ့ဆိုရင်ကျွန်တော်ပူဇော်မယ်ဟာလေလုယာအာမင်ဖရားတခင်ကိုယ်တိုင်ပဲတားပေးမယ်လို့ပြောတယ်ပြန်ပူဇော်ခိုင်းတာလည်းဖရားတခင်ဒါဆိုရင်နေ့ရက်တိုင်းမှာဖရားတခင်ကျွန်တော်တို့ဘဝအသက်တာတွေမှာကောင်းခြင်းမင်္ဂလာအတိတ်တော်ကောင်းကြီးမင်္ဂလာအတိတ်တော်စကားတွေကျွန်တော်တို့ဘဝတက်တာတွေမှာရှိတယ်ဟာလေလုယာအာမင်ဒါကြောင့်မလို့ဟာနော်တားပြန်ပူဇော်ခိုင်းတာတော့ဘုရားရှင်အလိုတော်မဟုတ်တော့ဘူးလို့တင်မထင်ပါနဲ့တားပြန်ပူဇော်ခိုင်းတာလည်းဘုရားရှင်ကိုယ်တိုင်ပဲဖြစ်ဒါကြောင့်မလို့နေ့ရက်တိုင်းမှာကျွန်တော်တို့ဒီဘုရားရဲ့နှုတ်ကပတ်တော်ကြားဖို့ရန်လိုအပ်တယ်ဘုရားရှင်ထံကနေစကားသံကိုကျွန်တော်တို့ကြားဖို့လိုအပ်တယ်ဘုရားရဲ့အတန်ကိုနေ့ရက်တိုင်းမှာကျွန်တော်တို့ကစစ်စစ်နားထောင်မှုရန်လိုအပ်တာဖြစ်တယ်ဟာလေလုယာအာမင်အဲ့တော့နော်ဒီချမ်းစာအုပ်ကြီးကဟဲ့လားနော်ကျွန်တော်တို့နော်နှစ်ပေါင်းထောင်ချီသွားပြီဟဲ့လားနော်နှစ်ပေါင်းထောင်ချီသွားပြီဆိုတော့ဒီကျမ်းစာအုပ်ကြီးကိုဖခင်နေ့တိုင်းအတိတ်သောစကားတွေပြောမှာဆိုတော့အတိတ်သောစကားတွေဖခင်တခင်ချရေးမှာလားမဟုတ်ဘူးဖြစ်တယ်ဖခင်တခင်ဒီရေးပြီးသားစာတွေကိုပဲကျွန်တော်တို့ရဲ့နှလုံးသားထဲမှာအတိတ်ပြန်ရေးမှာဖြစ်တယ်ဟာလေလုယာဟာလေလုယာဖခင်တခင်ကကျွန်တော်တို့အတိတ်ကဲ့သို့ဖခင်တခင်ကျွန်တော်တို့ကိုခံစားစေမှာဖြစ်တယ်အဲ့ဒါကဖခင်တခင်ရဲ့အလိုတော်ဖြစ်တယ်အာမင်ဒါကြောင့်မလို့ကျွန်တော်တို့ဖခင်တခင်ရဲ့သားသမီးတွေအနေနဲ့နေ့ရက်တိုင်းမှာကျွန်တော်တို့ကဘာလုပ်ရမလဲဆိုလို့ရှိရင်ဖခင်တခင်ရဲ့စကားကိုကျွန်တော်တို့နားထောင်မှုရန်အတွက်လိုအပ်တာဖြစ်တယ်အာမင်ဆိုတော့ကျွန်တော်ဆက်လက်ပြီးတော့မှကျွန်တော်တို့ဘာဖြစ်လဲဆိုလို့ရှိရင်အာကျမ်းစာတစ်ခုထပ်ဖတ်ရအောင်ကျွန်တော်တို့အားလုံးပဲเนาะဓမ္မရာဆိုရင်တတိယဆုံးအခန်းကြီး7ခုမှာအခန်းငယ်1ကိုကျွန်တော်တို့ဖတ်ကြည့်ရအောင်1နှစ်3ဂိလက်ပြည်တိရှပိမြို့သားအေလိယကငါကိုးဝယ်သောဖျားတခင်ဤငါကိုးဝယ်သောဣသရေလအမျိုးဤဖျားတခင်ထာဝရဘုရားအသက်ရှင်တော်မူသည့်အတိုင်းငါအခွင့်မရှိဘဲအင်တန်ကာလပတ်လုံးမိုးမရွာနှင်းမချရဟုအာဟတ်မင်းအားမွတ်ဆို၏အဲ့တော့ဒီမှာဘာလုပ်လိုက်လဲဆိုလို့ရှိရင်ဖျားရခင်ရဲ့လူဖြစ်တဲ့အေလိယားဆိုတဲ့လူကိုကျွန်တော်တို့မြင်တွေ့ရတယ်။အဲ့တော့အေလိယားကဘာဖြစ်လဲဆိုလို့ရှိရင် तू ကတော့အာဟတ်မင်းကို तू ပြောတယ်။ငါအခွင့်မရှိဘဲနဲ့ဘာဖြစ်လဲဆိုလို့ရှိရင်ဒီတိုင်းပြည်မှာမိုးမရွာအောင်နှင်းမချအောင်အဲ့တော့အဲ့ဒါကဘာဖြစ်သွားလဲဆိုရင်အစာခေါင်းပါဖို့ရန်အတွက်ကျွန်တော်တို့ဖြစ်လာတာဖြစ်တယ်။အဲ့တော့အဲ့ဒါကိုကျွန်တော်တို့ဘယ်မှာမြင်ရလဲဆိုလို့ရှိရင်အခန်းငယ်ဘလောက်မှာကျွန်တော်တို့ဆက်ဖတ်မလဲဆိုလို့ရှိရင်ရှစ်ကိုကျွန်တော်တို့အားလုံးပဲအတူတူကဖတ်ကြည့်ရအောင်။ထို့အခါထာဝရဘုရား၏နှုတ်ကပတ်တော်သည်ရောက်လာသည်ကတင်ထလော့ဇီရုံပြည်ဇရတမျိုးတို့တွား၍နေလော့ထုံမျိုး၌နေသောမုတ်ဆိုးမတယောက်သည်တင့်ကိုချွေးမင်းမိအကြောင်းငါမှားထားပြီဟုမိန့်တော်မူသည့်အတိုင်းအေလိယသည်ထား၍ဇရတမျိုးတို့တွား၏နော်အဲ့တော့အခန်းငယ်10မှာမြို့တကားသို့ရောက်သောအခါမုတ်ဆိုးမသည်ထင်းခွေလျက်ရှိ၏အေလိယကငါတောက်เสียရေအနေငယ်ရေအနေငယ်ကိုခွင့်နှင့်ယူခဲ့ပါလောဟုဟိ၍ဆို၏မိမသည်ရေကိုယူခြင်းကတောစဉ်တွင်တဖန်ဟိ၍မုတ်တစ်ဖက်ကိုလည်းတင်းလန်း၌ယူခဲ့ပါလောဟုဆိုပြန်လေမိမကတင်းဖျားခင်ထာဝရဘုရားအသက်ရှင်တော်မူသည့်အတိုင်းမုတ်တပြားမှမရှိအိုးထဲမှာမုံညာလက်တဆုပ်ဘူးလိုက်စီအနေငယ်သာရှိကျမနင်းသားငယ်ဖို့ဖုတ်၍စားစားလို့သောငါ၎င်းစားပြီးမှတေလို့သောငါ၎င်းထင်းစားနှစ်ခုကိုယခုခွေပါ၏ဟုပြန်ပြောလေ၏တဲ့အဲ့တော့ဒီမှာကျွန်တော်တို့ဘာအကြောင်းအရာကိုကျွန်တော်တို့မြင်တွေ့ရလဲဆိုလို့ရှိရင်ဇရိတမြို့သူနော်သူ့ရဲ့အသက်တာထဲမှာသူကဘာဖြစ်နေတာလဲဆိုလို့ရှိရင်အစာခေါင်းပါခြင်းကိုသူခံစားနေရတာဖြစ်တယ်သူ့အသက်တာထဲမှာနော်သူရဲ့မိသားစုမှာဘာဖြစ်လဲဆိုရင်သူနဲ့နော်သူ့သားလင်းကဒီမုတ်လေးနော်မုတ်ညက်လက်တဆုပ်စာပဲရှိတယ်အဲ့ဒါကိုလုံမယ်အဲ့မုတ်ကိုသူတို့ပြီးလို့ရှင်စားပြီးတာနဲ့သူတို့တေဖို့သူတို့ကစောင့်နေကြတော့ဖြစ်တယ်အဲ့ချိန်မှာဘသူရောက်လာလဲဆိုလို့ရှင်ဖရာတခင်ရဲ့လူဖြစ်တဲ့နော်အေလိယဆိုတဲ့ဖရာတခင်ရဲ့လူရောက်လာတယ်ဖရာတခင်ရဲ့လူကလေရောက်လာတဲ့အခါမှာညီကောင်မမတို့ကျွန်တော်ပြောပြမယ်အမြဲတမ်းဖရာတခင်ရဲ့စကားကိုယူလာတယ်ဟာလေလုယာအဲ့တော့အမြဲတမ်းကျွန်တော်တို့ဘဝအတ္တတွေမှာကောင်းချီးမင်္ဂလာကိုယူဆောင်လာတာဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ဘဝအတ္တတွေမှာကျွန်တော်တို့မိသားစုတွေမှာကျွန်တော်တို့အိမ်ပေါ်မှာဖရာတခင်ရဲ့လူတွေကိုလာခြင်းဒီဖရာတခင်တင်ဘဝအတ္တတွေမှာအတိတ်သောကောင်းချီးမင်္ဂလာတွေကိုတည်ဆောင်လာခြင်းဖြစ်တယ်ဟာလေလုယာအတိတ်သောဖရာတခင်စကားပြောခြင်းအတိတ်သောအမှုပြုခြင်းတွေကိုကျွန်တော်တို့ခံစားရမှာဖြစ်တယ်အာမင်တချို့သောသူတွေကဟာလာနော်ဖရာလူတွေကိုအိမ်မှာ welcome လုပ်ဖို့ရန်အတွက်အရန်အာနော်ရှက်တယ်တချို့တွေကအရင်အားနာတယ်တချို့တွေကတိတ်ပြီး welcome မလုပ်ရင်အဲ့လိုမလုပ်ရအောင်ကျွန်တော်တို့ဗာလဲဆိုမိမိဘဝအတ္တမှာအတိတ်သောဖရာစကားအတိတ်သောကောင်းချီးမင်္ဂလာ hallelujah အထူးဖြင့်မကုန်ခန်းနိုင်တဲ့ကောင်းချီးမင်္ဂလာတွေတင်လို့ရှင်တယ်ဆိုလို့ရှင်ဖရာလူတွေ welcome လုပ်ဖို့လို့အဲ့တော့ဒီအမျိုးသမီးအနေနဲ့ तू ကအရင်ကြီးတော့ तू welcome မလုပ်ချင်ပေမဲ့လေဘာဖြစ်လဲဆိုရင်နော် prophet ကလည်းအတင်းပြောလာဟဲ့လားနော်ခက်တီတီနဲ့တွေ့တာနဲ့ဘာဖြစ်လဲငါတောက်ဆရာရေသွားယူပါပြီးတော့မုတ်ပါယူခဲ့ပါဆိုတဲ့အခါမှာဟဲ့လားနော် तू အနေနဲ့မလုပ်ပေးလို့လည်းမရဘူးဒါပေမဲ့ तू welcome လုပ်မိလိုက်တယ်လုပ်မိလိုက်တဲ့အခါမှာညီကိုမောင်မတို့ तू အတ္တတားထဲမှာဖရာတခင်ရဲ့စကားရောက်လာပါလေ
အဲ့ဒါကဘာလဲဆိုလို့ရှိရင်အခန်းငယ်73မှာကျွန်တော်နောက်ကနေအားလုံးအထူးကလိုက်ဖတ်မယ်အေလိယားကလည်းမစိုးရိမ်နဲ့တင်ဆိုသည့်အတိုင်းတွား၍ပြုလို့တို့ရတွင်ငါအဖို့မုတ်ငယ်တပြားကိုအရင်လှုပ်ရိပ်ယူခဲ့လို့နောက်မှတင်နဲ့တင်ဤသားငယ်ဖို့လှုပ်တော့ဣဒရီလာအမျိုးဤဖျားခင်ထာဝရဖျားမိန်တော်မူဒီကထာဝရဖျားဒီမြေပေါ်မှာမိုးမယွာစေတော်မူဒီတိုင်အောင်အိုးနိုင်ရှိသောမုံညက်မကုံဘူးနိုင်ရှိသောစီမယောရဟုမိန်တော်မူ၏ဟာလေလုယာဘာရောက်လာလဲဆိုလို့ရှိရင်ဖျားတခင်ရဲ့စကားရောက်လာတယ်ဟာလေလုယာအာမင်ဒါကြောင့်မလို့ညီကောင်မတို့ကျွန်တော်ပြောပြမှာကျွန်တော်တို့ဘဝအသက်တိုင်းမှာဖျားတခင်ရဲ့စကားနေ့ရက်တိုင်းမှာရှိကျွန်တော်တို့ကဘာလို့ကဖျားစကားကိုကြိုဆိုရမယ်ဟာလေလုယာအရင်တော့ကတော့ဘာဖြစ်လဲဖျားတခင်ဘယ်သူနဲ့စကားပြောလဲဆိုရင် Prophet Elijah နဲ့စကားပြောတယ် Elijah ရောက်လာတဲ့အခါမှာအမျိုးသမီးရဲ့အသက်တိုင်းမှာဖျားစကားရောက်လာhallelujah ဦးထဲမှာရှိတဲ့မုံညံကဘရုံးမမကုန်ဖြစ်တယ်ဘူးနိုင်ရှိတဲ့စီမရောရဘူးဖြစ်တယ် hallelujah အာမင်ကျွန်တော်တို့ဘဝအသက်တိုင်းမှာညီကုံမောင်ကတော့ခက်ခဲရာကာလမှာကျွန်တော်တို့အစာကောင်းပါတဲ့ကာလမှာအခုလိုကာလအလုပ်တွေအဆင်မပြေဘူးမိသားစုတွေခက်ခဲတဲ့အခြေအနေတွေမကောင်းဘူးဒီလိုအချိန်မှာကျွန်တော်တို့လိုအပ်တဲ့အရာဘာလဲဆိုဖျားစကားဖြစ်တယ် hallelujah ကောင်းပါရကာလမှာကောင်းတဲ့အလုပ်လည်းမလုပ်ဘူး။ငွေကြေးကောင်းကောင်းလည်းလိုရတဲ့ကျွန်တော်တို့ဖျားစကားကိုလိုအပ်တယ်။ဟာလေလုယ။ဖျားစကားကြားရတယ်ဆိုလို့ရှင်ဖျားတခင်တင့်အသက်တာထဲမှာအစ်တတော်မှုရာတွေပြုလိုက်မယ်။ဟာလေလုယ။ဖျားတခင်နမိတ်လက္ခဏာနဲ့အလုပ်လုပ်လိုက်မယ်။ဟာလေလုယ။ဖျားတခင်သူ့ရဲ့ဂရီတော်တွေကိုဖျားတခင်ပြည့်စုံစေလိမ့်မယ်။ဟာလေလုယ။အာမင်။ဒါကြောင့်မြင့်ကြီးကောင်ကိုကျွန်တော်အားပေးချင်တယ်။ကျွန်တော်တို့ဘဝအသက်တာမှာခက်ခဲရာကာလတွေမှာကျွန်တော်တို့ရှိနေတယ်ကျွန်တော်တို့ရင်ဆိုင်ကြုံတွေ့ရတဲ့အရာဒီနော်အရန်ကိုခက်ခဲနေတယ်ဆိုလို့ရှင်ကျွန်တော်တို့မလုပ်ရမလဲဆိုလို့ရှင်ဖယားတခင်စကားကိုကျွန်တော်တို့နားထောင်ရအောင်ဟာလေလုယာဖယားတခင်ဘက်ကိုကျွန်တော်တို့ပြန်လှည့်ရအောင်နှုတ်ကပတ်တော်ကိုကျွန်တော်တို့အားလုံးပဲနော်အတူတကွာပြန်လှည့်ပြီးတော့မှခံယူဖို့ရန်အတွက်ဖြစ်ပါတယ်အာမင်အာမင်ဒီရဟာကျွန်တော်တို့အားလုံးရဲ့အသက်တာထဲမှာဖယားတခင်ပြုခြင်းနဲ့ဖယားတခင်လှုပ်ပေးခြင်းနဲ့အရာဖြစ်တယ်အာမင်ဒါကြောင့်မို့ကျွန်တော်တို့မိမိရဲ့အသက်တာမှာဖယားတခင်ငါတို့ကိုဘေးလိုအချိန်ဒီမှာစကားပြောလေလွန်ခဲ့တဲ့9နှစ်တုန်းကဖယားတခင်ပြောခဲ့တဲ့အရာကြီးပုံမှာအသက်ရှင်နေတုန်းလားလုံငယ်နဲ့လာကဖရာတခင်ပြောခဲ့တဲ့စကားနဲ့ပဲတင်အသက်ရှင်နေတုန်းလားတင်းဘဝမှာအတိတ်တော့ဖရာတခင်နှုတ်ကပတ်တော်လိုအပ်ပါတယ်ကျွန်တော်တို့ဘဝအတ္တတာကဟောင်းနေတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ခံယူမှုတွေကဟောင်းနေဆိုဖရာတခင်ကျွန်တော်တို့ဘဝအတ္တတာထဲမှာအတိတ်တော့စပီးကြီးကိုဖြည့်ပြီးမှမဟုတ်ဘူးဖြစ်တယ်ဖရာတခင်ကဘေးချိန်မှာအတိတ်တော့စပီးကြီးကိုဖြည့်မယ်ဆိုကျွန်တော်တို့စိတ်နှလုံးက ready ဖြစ်စိတ်နှလုံးက ready ဖြစ်ကျွန်တော်တို့ရဲ့အတ္တတာတွေက ready ဖြစ်ဖရာစကားအတိတ်ကိုငါခံယူမယ်လို့တင်ကဘူးအတိတ်ပြင်လိုက်တဲ့အခါမှာရားကြင်ကသူ့ရဲ့သပီးကြီးကိုတုံးလောင်းမှာဖြစ်တယ်အာမင်အဲ့တော့ဖရားတခင်ရဲ့သပီးကြီးတုံးလောင်းတယ်ဆိုလို့ရှိရင်တော့တင်ကပို့ပြီးတော့မှတင်ရဲ့ value ကပို့ပြီးမြင့်လာလိမ့်မယ်တင်ရဲ့တန်ဖိုးကပို့ပြီးမြင့်လာလိမ့်မယ်ဘာကြောင့်လဲဆိုတင်ထဲမှာဖရားတခင်ရဲ့စကားရှိတော့ဖြစ်တယ်အာမင်ခုနကနော်ဇရတာမျိုးမှာရှိတဲ့မုတ်ဆိုးမရဲ့အိမ်က value မြင့်လာတယ်ဘာကြောင့်လဲဖရားစကားရှိဖရားစကားရှိတဲ့အခါမှာအိုးထဲမှာရှိတဲ့မုတ်မကုံတော့ဘူးထဲမှာရှိတဲ့စီမရောတော့ဖြစ်တယ်အဲ့တော့ဘာဖြစ်လာလဲသူနဲ့သူ့သားသူတို့မိသားစုတွေနာမကရက်ွက်ထဲမှာသူက value မြင့်လာတယ် hallelujah ဟာဒီအိုးထဲကမုတ်ကဘရောမမကုံဘူးဟဲ့လားနော်အဲ့တော့လူတွေအားလုံးကသူ့ကိုပဲအားကိုးလာတယ် hallelujah တနည်းအားဖြင့်သူကဘာဖြစ်လဲဆိုလူရှိမှမျက်နှာသာရတယ် hallelujah ဖရားတခင်ကလူတွေနဲ့မတူတဲ့ကောင်းကြီးကျွန်တော်တို့တပြည့်စင်လာတယ်ဘေးအချိန်မှလဲဆိုဖရားတခင်နှုတ်ကပတ်တော့ကျွန်တော်တို့ခံယူလိုက်တဲ့အချိန်မှဖြစ်တယ် hallelujah ဒါကြောင့်မို့ကျွန်တော်တို့စိတ်နှလုံးတွေကိုကျွန်တော်တို့ပြင်ဆင်ရအောင်အာမင်ကျွန်တော်တို့လူငယ်တွေအားပေးခြင်းနဲ့ကျွန်တော်တို့ရဲ့ဘဝအတ္တတာထဲမှာကျွန်တော်တို့ရဲ့နှလုံးသားတွေကိုကျွန်တော်တို့ပြင်ဆင်မယ်အာမင်အဲ့တော့ဖရားတခင်အတိတ်တော်အမှုပြုတဲ့အရာတွေကိုကျွန်တော်တို့မျှော်လင့်မယ်အာမင်မိမိဘဝအတ္တတာကိုနော်တည်ရဘူးအတိတ်ကဲဆိုကျွန်တော်တို့ပြင်ဆင်မယ်ဆိုဖရားတခင်ကျွန်တော်တို့ဘဝအတ္တတာထဲမှာအတိတ်တော်စပီးကိုဖရားတခင်တွန်းလောင်းမှာဖြစ်တယ် hallelujah hallelujah အာမင်အားလုံးပဲကျွန်တော်တို့အခုချိန်မှာကျွန်တော်နှုတ်ကပတ်တော်ခဏလောက်ကျွန်တော်တို့ပြန်လဲတုံ့ပြန်ရအောင်ညီကောင်မတို့နေ့ရက်တိုင်းမှာကျွန်တော်တို့ဖရားရဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့စာငတ်တဲ့သူဖြစ်ချင်တယ်လို့ကျွန်တော်တို့ပြောရအောင်အဲ့တော့ဖရားရဲ့နှုတ်ကပတ်တော်ကိုပဲကျွန်တော်တို့ဘဝအတ္တတိုင်းမှာလိုအပ်တယ်အဲ့တော့နေ့တိုင်းမှာဖရားတခင်ကျွန်တော်တို့ကိုစကားပြောပါနေ့တိုင်းမှာဖရားတခင်ကျွန်တော်တို့ကိုစကားပြောပါအဲ့တော့နှုတ်ကပတ်တော်ကိုချစ်တတ်တဲ့သူတွေဖရားတခင်ရဲ့နှုတ်ကပတ်တော်ကိုတန်ဖိုးထားတဲ့သူတွေကျွန်တော်တို့ဖြစ်လာဖို့ကျွန်တော်တို့ဆုတောင်းရအောင်အဲ့တော့နှုတ်ကပတ်တော်နေ့ရက်တိုင်းမှာခံယူတဲ့အတ္တတွေဖြစ်ဖို့လည်းကျွန်တော်တို့ဆုတောင်းရအောင်မိမိကိုယ်ကိုအားလုံးပဲခဏလောက်ကျွန်တော်တို့ဆုတောင်းရအောင်ဟာလေလုယာရှာခါယာဘာဘာရှီဒါယာဒါယာမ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 ာရှာဒါဒါယာခါယာဘာမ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 ာရှီခါယာဘာမာမာမာရှာဒါဒါယာဒါယာဒါယာမာမာအိုးရှီခါရဘာဘာမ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 ာဟာလေလုယာရှာဒါဒါယာဒါယာမာမာမာဟာလေလုယာဟာလေလုယာအဖကိုတော့ကျွန်တော်ဆုတောင်းပေးတယ်ဖရားတခင်ဒီနေ့ live မှာကိုတော့ကြည်နေကြတဲ့သူတယောက်မကြံအောင်ကျွန်တော်ကောင်းချီးပေးပါတယ်ဖရားတခင်ကိုတော့သူတို့ရဲ့အသက်တာထဲမှာကိုတော့ရဲ့ဝိညာဉ်တော်အလုံးလို့ပါဖရားတခင်သူတို့ရဲ့အတ္တဓာတ်တွေကိုနေ့ရက်တိုင်းမှာကိုတော့ပြင်ဆင်တဲ့သူတွေကိုတော့ဖြစ်စေပါသူတို့ရဲ့ဘူးကိုနေ့ရက်တိုင်းမှာအစ်စ်ဖြစ်အောင် renew လုပ်နေတဲ့သူတွေကိုတော့ဖြစ်စေပါဘုရားတခင်ကိုတော့နေ့ရက်တိုင်းမှာကိုတော့ရဲ့စပိတ်ရဲ့အစ်စ်သူတို့အတ္တဓာတ်မှာကိုတော့တွန်းလောင်းပါဘုရားတခင်ကိုတော့ရဲ့နှုတ်ကပတ်တော်အစ်စ်ကိုတော့ရဲ့စကားပြောခြင်းအစ်စ်ကိုတော့ရဲ့တုတ်ထခြင်းအစ်စ်ကိုတော့ရဲ့အစ်စ်တော်စပိတ်ရဲ့ဒီကျွန်တော်တို့ဘဝအတ္တဓာတ်မှာပြောင်းလဲခြင်းတွေကိုယူဆောင်လာပါတယ်ဘုရားတခင်ကျွန်တော်တို့ဘဝအတ္တဓာတ်မှာနမိတ်လက္ခဏာတွေကိုတည်ဆောင်လာပါတယ်ဘုရားတခင်ကျွန်တော်တို့ဘဝအတ္တဓာတ်တွေကိုတန်ဖိုးရှိသောဘဝအတ္တဓာတ်တွေဖြစ်လာစေပါတယ်ကိုတော့ဒါကြောင့်မလို့ကိုတော့ကျွန်တော်ကောင်းချီးပေးတယ်ဘုရားတခင်ကျွန်တော်တို့ဒီနေ့မှာကြီးရှုနေကြတဲ့သူတယောက်မှချန်သေးကိုတော့အစ်စ်တော်
ကိုရောဘူးထဲမှာကိုရောရှိနေတဲ့ကိုရောအတ္တသောစပိယေကိုရောတွန်းတော့မှာမိကြောင့်ကျွန်တော်ကောင်းစီပေးပါရယ်ဘုရားခင်တို့ရဲ့နေ့ရက်တိုင်းမှာအတ္တသောစပိယေနဲ့အသက်ရှင်သောသူတွေကိုရောဖြစ်စေပါဘုရားခင်လူတွေရှိမှာမျက်နှာသာရသောသူဖြစ်စေပါပတ်ဝန်းကျင်မှာမျက်နှာသာရသောသူဖြစ်စေပါကိုရောမိသားစုထဲမှာမျက်နှာသာရသောသူဖြစ်စေပါမိသားစုကိုကောင်းကြီးဖြစ်စေသောသူဖြစ်စေပါလူမျိုးတွေကြားထဲမှာကိုရောကောင်းကြီးပေးပါဘုရားခင်ယေရှုနာမနဲ့တရားမကြံကောင်းကြီးပေးတယ်ဒီနေ့ကိုရောကြားစီနှုတ်ကပတ်တော်တဲ့ဂျေဇုတင်နဲ့နေ့ရက်တိုင်းမှာအသက်တော်ကိုပြင်ဆင်ပြီးနှုတ်ကပတ်တော်ချစ်လျက်ကိုရောအတန်မိုးထားတဲ့အသက်ရှင်သောသူတွေကိုရောဖြစ်ပါမိကြောင့်ကောင်းကြီးပေးလက်ယေရှုဘုရားနာမ၌ဆုတောင်းဆက်ကအနမ Amen.